ကတော့ဇက်ဖို့ဆိုတာကတော့ဇက်ဖို့လောက်ပဲရမှာပေါ့မိန်းသီးဥဆောင်လောက်တော့ပဲရမှာလေအဲ့ဒါကြောင့်မလို့ပြဿနာတွေတက်နေတာပေါ့ဇက်ဖို့ဆိုတာဇက်ဖို့စစ်စစ်ကိုပေးရင်ဇက်ဖို့ဖြစ်တယ်ကုမ္ပဏီတွေကမင်းသမီးတွေနှစ်လက်သုံးလက်သုံးမင်းသားတွေနှစ်လက်သုံးလက်သုံးပြီးတော့မှဒီနေရာမှာဇက်ဖို့ပို့လိုက်ရင်ဒီကောင်မလေးရမယ်ဆိုပေါ့ကုမ္ပဏီတွေကတင်ညင်တာတွေတင်ပြီးတော့ပေးချင်တာတွေပေးတော့ခုအင်းမြတို့ရသွားတဲ့ဇက်ကဇက်ဖို့မဟုတ်ပါဘူးသူကအဲ့ဒီကောင်မှမင်းသမီးအာမင်းသမီးကိုဇက်ဖို့ဆိုပြီးတော့အမေလက်အကယ်ဒမီဘုတ်ဖွဲ့မှာပါပါတယ်။ဒါမဲ့အမေမရှိတဲ့ခင်အမေကတမန်တိုင်းထံပေးစာမှာတော်တော်ကိုလှုပ်ထားတယ်တဲ့။အမေရဲ့အမှုပညာတော်တော်ပြောင်မြောက်တယ်ပေါ့။အဲ့တော့အမေကထွက်ပေးရမယ်။အားလုံးကသူများတွေအမှတ်ပေးလို့မရဘူးလား။အားလုံးကငါအမှတ်မပေးရင်ပြီးရောလေလို့မရဘူးတဲ့။အဲ့တော့အမေတယောက်တည်းမဟုတ်ဘူးအကုန်ထွက်ရမယ်တဲ့။အဲ့နဲ့အမေတို့ထွက်မှာကိုအောင်ကျော်နဲ့ဥဆောင်မိုင်းပါတယ်။ဥဆောင်မိုင်းနဲ့ကိုအောင်ကျော်ကိုထွက်မယ်ဆိုတော့ခင်ဗျားတော့တိတ်ရေးမကြည့်ဘူးတဲ့ခင်ဗျားတို့ထွက်စရာမလိုဘူးတဲ့။အမေကိုထွက်ခိုင်းတာသူတို့လှုပ်ချင်တာလှုပ်ရင်အမေကပြောမယ်လေထူတာတို့ညီကျော်တို့ကလည်းပြောတယ်အမေဒီနှစ်ဇက်ဖို့ဇန်ရံစစ်စစ်ကိုပြောလုံးတော့မင်းသားမင်းသမီးတွေကိုဇက်ဖို့ဇန်ရံပေးရင်အမေကျွန်တော်တို့ကိုစားကန့်ကွက်ပေးပါအဲ့တော့ကိုယ့်ကိုခေါင်းဆောင်တင်လိုက်တဲ့အချိန်ကျတော့ကိုယ်ကအမှန်တရားကိုယက်တည်ရမယ်လေအဲ့ဒါကိုအမေဘာမှမပြော83ကားကိုကြည်တယ်25ကားကိုသူတို့နှစ်ခါပြန်ကြည်တယ်ဒါမဲ့အမေရွေးထားတာ20ငါကအခုပယ်ထားတဲ့က yes no yes no yes no မှာပယ်တဲ့ကကိုတင်တာအဲ့ဒါဘာလို့တင်တယ်လဲဆိုတော့ဇက်ဖို့5ယောက်ဇက်ရ5ယောက်5ယောက်5ယောက်စီကို3ယောက်စီပိုင်ရင်ပြန်တင်လို့ရတယ်အဝါရောင်ကအဝါရောင်ကဆိုတော့အဝါရောင်ကလိုက်တာတိုင်းတွေ့ပြေလို့အမှန်တရားပြောတာအမင်းမှာဆဲခံလိုက်တာကွက်ကွက်ကိုလန်လို့ဘလောက်အကောင်းပြောပြောပြောမိမှာဆိုလို့အမင်းရဲ့ဘဝအကြောင်းလေးပြောလိုက်ဘာဖြစ်ဖြစ်ကိုပြည့်တတ်ကိုဖြည့်သိပ်ပြီးတော့နေတာအဲ့ဒါအခုအမေကိုကောင်းတာပြောလဲဆဲတာပဲမကောင်းတာပြောလဲဆဲတာဘာဖြစ်လို့လဲဆိုတော့ဖွေးဖွေးဘက်ကဖေးပြောတယ်တဲ့နောက်ပြီးတော့ဟိုဝိုင်းဘက်ကဖေးပြောတယ်တဲ့အမေကမကောင်းတဲ့လူကိုမကောင်းဘူးဟဲလို့လက်ညှိုးထိုးပြီးပြောရတဲ့တတ်သည့်ကောင်းတဲ့လူကိုကောင်းတယ်ဟဲလို့ပြောရတဲ့တတ်သည့်အဖြစ်ရှိတယ်အမေလိုလူမျိုးစိတ်ဓာတ်ရှိလို့ရှိရင်ဒီလိုဘာမှဒုက္ခရောက်စရာမလိုဒီလိုအဆဲခံစရာလည်းမလိုအဲ့ကြားထဲမှာအမေကဘာမှလုံးလို့မရဘဲနဲ့ဆဲတယ်ဒါမဲ့အမေရွေးထားတဲ့လူတွေနဲ့သူတို့လုပ်တဲ့ဟာနဲ့တခြားစီအမေကနှုတ်ထွက်လိုက်ရတယ်ဒီနှုတ်ထွက်လိုက်ရတာအမေနှုတ်ထွက်တဲ့အချိန်မှာအဲ့ငါးကားဘလူနေလဲဆိုဆွဲတင်လာတယ်ဆွဲတင်လာတယ်ကို့လူတွေကိုမေးတာပေါ့လူတွေဆိုတာကတော့ကို့အဖွဲ့ကကို့အလွှာလူကိုမေးတာအဲအဲ့လိုမျိုးတယ်ကျမအတောင်မချေနှောက်ဖို့မေးတင်းသာရှင်းလင်းမဲ့လုပ်မယ်ဇက်ဖို့ဇန်ရစစ်တွေရကိုရမယ်မူဆွဲမှာလုတ်ချင်တိုင်းလုတ်ခဲ့တဲ့နှစ်တွေမင်းသမီးကြီးတွေကောင်းဆောင်လုတ်ပြီးဝါပြီးစားပြီးတော့မှအမေတို့ကလက်ကြမှာဒုက္ခနဲ့တွေ့တာလက်ညှိုးတောင်ခေါင်းညိတ်လူတွေဆိုတော့ရှာတာလေဘာလို့ခက်ဆက်ဆက်ကမမပြင်းအစင်လာလေလက်ညှိုးတောင်ခေါင်းညိတ်ဟုတ်ကဲ့အဲ့ဒါဆိုဝါရတယ်စားရတယ်တီးရတယ်ညင်ရတယ်လှက်လောက်ပပခွဲရတယ်အမေကတော့လက်ညှိုးလည်းမထောင်ခေါင်းလည်းမထောင်စားလည်းမစားဘူးဝါလည်းမဝါဘူးအမေကတော့တတ်တိရှိရှိအမေပြောမယ်သတင်းစာရှင်းလင်းဝဲကြရင်တတ်တိရှိရှိပြောမယ်အမေကိုဆဲနေတဲ့သမီးတွေသားတွေအမေအားလုံးဖွင့်လွတ်တယ်လူတယောက်ကျဲအကြောင်းကိုကောင်းကောင်းမသိလို့ဆဲတာလူတွေဆိုတာမကောင်းမှုကောင်းတယ်အပြင်လောကမှာလည်းဗါတဲ့ဖာတဲ့လောက်တာတသိန်းကလုပ်ပြီးတော့တဲ့လှိုင်းသားမှနေတဲ့တသိန်းလုံးတဲ့ဖာတဲ့ကသူ့ဝိစားနဲ့သူ့နေရာသွားရတာနဲ့ကားကနဲ့လှိုင်းသားလို့စုပ်ပုံမှမနေရတယ်တောင်းနဲ့ချီလုံးတဲ့ဖာတဲ့ကဟာတိုက်ကြီးပေါ်မှာနေပေါ့စပွန်ဆာခါတဲ့တိုက်ခန်းကောင်းကောင်းငှားပေးထားတယ်အာချမ်းနဲ့ငှားရတယ်မိတဲ့လူကြတော့တခါတဲ့အပိုင်ရတယ်အဲ့ဒီလိုတွေဖြစ်နေတာခစ်ကတော့ဆိုးတာတိုင်းပြည်ခေါင်းဆောင်ခုံတရပညာအသက်အရွယ်မျိုးရိုးခုံတဲ့လူတော်မှခွတ်ခွတ်လန်ဆဲနေတဲ့လူတွေအမေလူမျိုးဆဲတာအမေကပြုံးမြုံးလေးနဲ့ဟဲ့လို့နေလိုက်မှာပေါ့အားလုံးအမေချစ်တယ်အမေကိုမမုန်းနဲ့အမေကအမှန်တရားကိုတဲ့တဲ့ပြောတဲ့အမေအမှုပညာကိုလည်းချစ်တယ်ဝိုင်းရတကယ်တော်လို့တကယ်စိတ်ကောင်းရှိလို့တကယ်ပြောတာဖွဲ့ဖွဲ့ရတကယ်စူးစမ်းလို့တကယ်အချိန်တိကျနေဒါလေးပြင်ပေးပါဟောလေးပြင်ပါရှာမရှိဘူးဒရိုက်တာဖခင်ဘုံဒီပန်ရှာကျေးဇူးရှင်ဒရိုက်တာကိုဆရာလုပ်တဲ့လူတွေအိုလာချင်းမကိုရိုက်မယ်နော်ကိုချိန်ကြမှာစောင့်မယ်ရိုက်ချင်တဲ့ချိန်လာတယ်နော်ပြန်ညင်တဲ့ချိန်ပြန်တယ်အမှုပညာသမားတွေတကြောင်ကားကောင်းမထွက်တာနောက်ကမလို့တမစိတ်ကအကုန်ရှိကြကောင်းပါလေဆိုတာမရှိပါဘူးပြောရင်ရင်ထဲကပြောတယ်အိုက်တင်လို့ရင်လည်းဖီးနာအိုက်တင်တော့ခါရက်လောက်အမေရဟမ်းဆောင်တက်ဘူးအဲဒီကားလေးကိုလည်းအားပေးပါဝိုင်းကိုဆောင်ပြစ်ကတည်းဆိုပြီးတော့လိုက်ရွေလင်းသောကိုလည်းပြတ်မပယ်ပါနဲ့
along with chickens, Amia, the Indies are on a pick over there. Amia, don't lie ye. No kisses, I come back only Haria. A cool chanty. Near's only near the Panida. Say that they are young manida. I don't say that they are young manao. Young man, they become live on it. I go to Miama come on it. Gaga say, Roma. Maybe ye be leave it, don't carry it, go Sonyana. None need a beer Sonyana. Massa Jane. Aku Mamiajan, Piadian and Navy. Nidaba and Abajaba. A mea three, I shin and lome. A few a mea and knee a bia, a gong biome. Bajam look blue beer, Bello Bioni, a meal, like your Sione, La Sionumia. A mea made the bada, the octet mentizer. Dunamas Gamajo. A mea me bama with you. The last old dog, I mean, let's say, honey, I love you. That's a book, Papa, my papa. A gong on your rope. Was that two that gong come and Liz Abu. เจ้าหลุมลายเนี่ยนี่เลยอเมียเราบ่ดูอ่ะบ่ดาอะชูดีกองบ่โหกองบ่ดีกองมาบ่กองเปียวมาเออบีนลอกมามากองน่ะเลยหาดิสมอสาดิเนี่ยก็มีนี่สุนูบีนลอกมาเลยสิเด้เอ้อถ้าแม้ตายอยู่ดิเนี่ยว่าสาดิเนี่ยอโจสาดิเนี่ยนี่เนาะอะนี่กองมากองดูดูมันเจออยู่อืออะหลุมอยู่ดิไอ้เราบ่ดูมากองบ่ดูมากองเลยสุโกซ้องน่ะดิเลยกุกุกุติเอ้อมากองเนี่ยหลุแล้วตุกันเนี่ยตุกองเนี่ยหลุแล้วตุกันเนี่ยเว้ยบ้านเสียแล้วไม่รู้ อ้าวยกชินลอกมากางผู้สวยเอ้ยอําเลยกชินลอกหาดิดูดิอะหลุเปียวเลยอะเปียนลอกอ่ะบ่กางเนี่ยจ้ะหลุไม่ติ๊ดหรอกบ่เปียวหรอกเฮ้กูอ่ะซ้อนี่ล่ะวิจ้วยเนี่ยป่าล่ะกันจะมาเนี่ยเป้สั่นเนี่ยอะไรจังบ่รู้ดีโหลทุกข์ฤาอยากรู้ดีโหลช่องนี้ตะบ้อเนี่ยไหนเนี่ยดีโหลบ่สั่นนี่ช่าล่ะไอ้เปียวอ่ะมั้ยสวยช่วยจ้ะแมสเสจชื่อแมสเสจชื่อลูกอย่ากูเลยมูแล้วเปียวบาดเด้อ สัญญาที่เข้ามาเลยทำไมมินมียานี่ว่าจะพูดอยู่ตัวเราหรอไอ้ที่มีอยู่เลยมันมองมาเอาเชื่อป่ะทำไมติดสาชีป่ะไม่รู้ที่เกิดว่าติดสาชีสังสรรค์เองเนี่ยเดี๋ยวนี้มูเนี่ยแต่ช้าลูกมินมีเบบีหรอเดี๋ยวนี้มูจะพูดไปหรอตอนเดี๋ยวนี้มูได้ไม่อยู่ไม่เอาเป็นเลยไม่มีสูงไม่อยู่ได้ไปหรออเมริกาเนี่ยเคสสักการ์ลเวนี่อะไรเคสสักการ์ลมาฮกาลงนี่อะไรไอ้เราเคสสักการ์ลเวล่ะบ่ไอ้ลูกบ่เนาะไอ้เรา ไม่เปลี่ยวไม่สวยกูเส้นนี่เลยลูกเส้นมาเนี่ยมีอารมณ์ชิคกี้พายดาวมาเนี่ยเนาะตุ้มยาคือสั่งเลยเว้ยมาบ้ามาเนี่ยแล้วก็เบี้ยกงเนี่ยเนาะอารมณ์ไม่ชิดเลยจำมูทาร์เลยอเมียชิดเดียบยิ่งดักอ่ะอเมียแต่ชีสิอ่ะปูไม่เปลี่ยวอเมียพี่อาที่อันนี้เนาะอารมณ์จำมาชนะบาสิเนาะอเมียจีจ้าบาสิขึ้นรถจ้าวอารมณ์อเมียมาเนี่ยอเมียขึ้นรถป้านุ่มยาลูกกาตาอารมณ์เลยขึ้นรถป้าทำไมมาหัวด่าลูกด่าเราพอทุ่งมา